ကားလေးပြောဖို့တက်လာဒီလောက်အရန်ဟောဖြစ်နေတဲ့အညာသားတိကောင်ပြည်သူတွေရဲ့လှူတဲ့ပတ်စံပြည်သူတွေဝယ်ပေးတဲ့တနတ်နဲ့ကြည်ယူပြီးတော့ခွေးဆက်ခင်းသွားတယ်မအေးလို့နောက်လိုက်မင်းတို့ကောင်မျိုးတွေအဲ့လိုတစ္ဆာဖောက်တော့အဲ့လိုကောင်မျိုးကအသေးကူတတ်ရမှာမင်းသမိုင်းမြေကြီးတဲ့မြုပ်เสียကိုမရှိတော့ဟဲ့ရနော်မင်းတို့ကောင်မျိုးတွေပြည်သူကိုယုံတော့ပြည်သူကိုဂျင်းတွေထက်နော်ပြည်သူပုံနှိပ်စက်ပြည်သူအမျိုးမျိုးဒုက္ခပေးပြီးကိုအပြစ်ကိုကိုဝင်မခံနဲ့ပေါ့နော်မင်းလည်းမအေးလို့မျိုးတည်းမှာပါတယ်ဟဲ့နော်မင်းတို့ကောင်မျိုးတွေရှိနေလို့အလုံးနိုင်ငံကျက်စီးနေတာအစပထမမင်းဘာတွေပြောခဲ့တယ်မင်းပြောတဲ့စကားတွေနားထောင်ပြီးပြန်ကြားရအောင်မြည်မင်းအသက်ရှင်ရရှိနေတယ်ဆိုရင်လည်းမင်းဘဝဘာမှတုံးစားမရတော့နော်မင်းလှုပ်ခဲ့တယ်မင်းလှုပ်ရက်တယ်ပြည်သူတွေရဲ့ပါဇက်ပြားထဲမှာရှိနေပြီနော်မင်းသိဖို့ရပြောကြစကားမရှိတော့အောင်ကိုဖြစ်သွားတယ်ဟျောင်းရေတီကောင်ရဲ့စကားတွေပြောသွားတာဟိုးမိုးပေါ်မှာပြည်သူတွေကျင်းထဲသွားတာမင်းတို့ကောင်မျိုးခုတော့ပြည်သူကလေမင်းကိုချီထက်ယွန်တယ်ဟျောင်းရေချီထက်ယွန်တယ်ကွာမင်းသိထားဖို့နော်မင်းတို့ကောင်မျိုးသစ္စာဖောက်စတယ်မင်းစိတ်မနိုင်မလုံးနဲ့ပေါ့ကွာဘာလို့လို့ပါတယ်ကိုပစံနဲ့ကိုပဲကိုပစံနဲ့ကိုတော့လန်ရေးလောက်တာစောက်ပိုတွေရှောက်ပြည်သူကိုဂျင်းထက်ပြည်သူကိုနှိပ်စက်မင်းတို့ကောင်မျိုးတွေ